မင်္ဂလာပါခင်ဗျာဒီသင်ခန်းစာလေးမှာတော့ကျွန်တော်က PDF ဖိုင်ကိုကြောက်ကပ် print ထုတ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာလေးမှာကျွန်တော်သင်ပြပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် PDF ဖိုင်လေးတစ်ချက်ဖွင့်မယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့စာရေးပြုလုပ်တာကို Microsoft Word နဲ့စာရေးပြုလုပ်ထားတဲ့ Microsoft Word နဲ့ပြုလုပ်ထားတဲ့စာအုပ်ဖိုင်လေးကိုကျွန်တော် PDF ဖိုင်အနေနဲ့ပြောင်းပြီးတော့မှကြောက်ကပ် print ထုတ်တဲ့နည်းလမ်းလေးကိုဒီသင်ခန်းစာမှာသင်ပြပေးမှာပေါ့နော်အဲ့တော့ကျွန်တော်ဒီမှာ PDF ဖိုင်လေးတစ်ချက်ဖွင့်လိုက်ပါမယ်ဒီ PDF ဖိုင်လေးကတော့ကျွန်တော်ဒီ software a plus class အတွက်ဒီသင်ခန်းစာ test book လေးပေါ့နော်အဲ့တော့ဒါလေးကိုကျွန်တော် print ထုတ်ပေးဖို့ရာအတွက်ရှိတဲ့အတွက်တခါတည်းကျွန်တော် print ထုတ်ရင်းနဲ့ကြောက်ကဘယ်လို print ထုတ်ရတယ်ဆိုတဲ့နည်းလမ်းလေးတွေကိုဒီသင်ခန်းစာမှာမျှဝေပေးမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့က PDF ဖိုင်အနေနဲ့သိမ်းထားခဲ့လိုက်တယ်အဲ့တော့ဒီ ဖိုင်လေးကို print ထုတ်ဖို့ရာအတွက်ဆိုရင်ဖိုင်ထဲကနေပြီးတော့ print ကိုနှိပ်လို့ရသလို keyboard ကနေပြီးတော့ control နဲ့ P နဲ့ကိုနှိပ်ပြီးတော့လည်း print setting တွေဖော်လို့ရတယ်ဒီမှာကျွန်တော်တို့ printer ပုံစံလေးရှိတယ် click to print ဆိုတာလေးဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့လည်း printer setting လေးတွေကိုဖော်လို့ရပါတယ် printer setting ဖော်ပြီးသွားပြီဆိုရင်တော့အပေါ်ဆုံးမှာ printer ရွေးလို့ရတဲ့နေရာလေးရှိပါတယ်ဒီနေရာလေးမှာတော့ကျွန်တော်တို့ကိုယ့်ရှိမှာချိတ်ဆက်ထားတဲ့ကိုယ့်ရဲ့ printer လေးနဲ့ချိတ်ဆက်ပေးရမှာဖြစ်ပါတယ်လက်ရှိတော့ဒီမှာကျွန်တော်ချိတ်ဆက်ထားတဲ့ printer လေးက Canon G2010 series printer လေးဖြစ်ပါတယ်ဒီရဲ့ printer setting တွေကိုချိန်ဖို့ရာအတွက်ကတော့ property ဆိုတဲ့ထဲကိုဝင်ပေးရပါတယ် property ထဲကိုဝင်လိုက်တာနဲ့ကိုယ့်ရဲ့ printer နဲ့သက်ဆိုင်တဲ့ printer setting လေးတွေကျလာပါတယ် printer တစ်ခုနဲ့တစ်ခုကကျွန်တော်တို့ model တွေမတူတဲ့အတွက်ဒီ setting အနေထားလေးတွေအနည်းငယ်တော့ကျွန်တော်တို့ပြောင်းလဲသွားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ပြောင်းလဲပေးရတဲ့ပုံစံလေးတွေကတော့အားလုံးအတူတူပါပဲကျွန်တော်တို့ဒီရဲ့ printer setting လေးမှာဆိုရင်ကျွန်တော်တို့ကဒီရဲ့စာအုပ်လေးကို print ထုတ်တဲ့အချိန်မှာရိုးရိုး A4 စာရွက်လေးနဲ့ပဲ print ထုတ်ချင်တာဖြစ်တဲ့အတွက် standard ဆိုတာလေးကိုပဲရွေးပေးထားရပါတယ်တကယ်လို့ကိုကစာအုပ်မျက်နှာဖုံးတွေပါတွေထုတ်မယ်ဆိုရင်တော့ဒါ photo printing photo paper နဲ့ကျွန်တော်တို့ထုတ်ပေါ့နော်အခုဒီမှာတော့ရိုးရိုးစာရွက်လေးနဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက် standard ဆိုတာလေးကိုရွေးထားပါတယ်ပြီးရင်တော့ဒီရဲ့စာအုပ်လေးကိုကျွန်တော်တို့ကအဖြူအမဲကာလာနဲ့ပဲထုတ်ချင်တယ်ဆိုရင်တော့ grayscale printing ဆိုတာလေးကိုကျွန်တော်တို့အမှန်ချက်လေးထည့်ပေးရမှာဖြစ်ပါတယ်အခုဒီမှာကတော့ကျွန်တော်ကကာလာအရောင်နဲ့ပဲထုတ်ချင်တာဖြစ်တဲ့အတွက် grayscale printing ဆိုတာလေးမှာအမှန်ချင်းမထည့်တော့ပါဘူးအောက်မှာကျွန်တော်တို့ media type ဆိုတဲ့နေရာလေးရှိတယ်ဒီရဲ့ media type ဆိုတဲ့နေရာလေးမှာတော့ကျွန်တော်တို့ကရိုးရိုး A4 စာရွက်လေးနဲ့ပဲထုတ်မှာဖြစ်တဲ့အတွက် plain paper ကိုပဲကျွန်တော်တို့ရွေးပေးထားပါတယ်အောက်မှာ print quality ကိုတော့ကျွန်တော်တို့က standard ဆိုတာလေးပဲကျွန်တော်ရွေးပေးထားပါတယ် standard နဲ့ပဲထုတ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့က height နဲ့ထုတ်တယ်ဆိုရင်တော့သူကစာရွက်ထုတ်တဲ့အခါမှာ resolution ကောင်းကောင်းနဲ့ထုတ်ပေးတယ်စာရွက်တွေထုတ်တာသူကကြားတယ်ပေါ့နော်ဒါကြောင့်ကျွန်တော်ကတော့ဒီမှာကတော့ standard လေးနဲ့ပဲထုတ်လိုက်ပါမယ်ပြီးရင်ဒီဘက်မှာ printer paper size ဆိုတာလေးရှိပါတယ် printer paper size ဆိုတဲ့နေရာမှာတော့ကိုက A4 စာရွက်နဲ့ print ထုတ်မှာလား legal နဲ့လား letter နဲ့လားကျွန်တော်တို့ရွေးပေးဖို့လိုပါတယ်ကျွန်တော်ကတော့ဒီမှာက A4 စာရွက်လေးနဲ့ပဲ print ထုတ်မှာဖြစ်တဲ့အတွက် A4 ကိုရွေးလိုက်ပါတယ် orientation ဆိုတဲ့နေရာမှာစာရွက်ကိုအထောင်လိုက်ပဲထုတ်ချင်တာဖြစ်တဲ့အတွက် portrait ဆိုတာလေးပဲရွေးပေးထားပါတယ်ဒါလေးတွေအားလုံးရွေးပြီးသွားပြီဆိုရင်တော့ okay ဆိုတာလေးကိုနှိပ်ပေးလိုက်လို့ရတယ်okay နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့က print တန်းပြီးတော့မှထုတ်လို့မရသေးဘူးကျွန်တော်တို့ဒီရဲ့ setting လေးတွေချိန်ပေးရပါမယ် print rate ဆိုတဲ့နေရာလေးမှာ all ကိုပဲရွေးထားပါမယ်ကျွန်တော်တို့ကဒီမှာစာမျက်နှာတရွက်ကနေပြီးတော့60နဲ့6မျက်နှာရှိတယ်ပေါ့နော်အဲ့ထက်ကနေပြီးတော့ကျွန်တော်တို့က all ကိုပဲရွေးပေးထားမယ်အားလုံးကိုထုတ်ပါမယ်အခုလောလောဆယ်ဒီမှာတန်းပြီးတော့ okay နဲ့လိုက်လို့ဆိုရင်ကျွန်တော်တို့ကစာမျက်နှာ66ရွက်လုံးတခါတည်းသူကထွက်လာပါကျွန်တော်တို့က66ရွက်မှာကျွန်တော်တို့ကကြောက်ကပ်ဟိုဘက်ဒီဘက် print ထုတ်ချင်တာဖြစ်တဲ့အတွက်အောက်မှာ subset ဆိုတဲ့နေရာလေးမှာ opaque and rate ဆိုတာလေးရှိတယ်အဲ့ဒီနေရာလေးမှာကျွန်တော်တို့က opaque only even page only ကျွန်တော်တို့မာကနန်းနေကြီးပဲအရင်ဆုံးထုတ်မယ်ပြီးမှကြောက်ကပ်ပြန်လန်ပြီးတော့မှစုံကနန်းနေကြီးပဲကျွန်တော်တို့ထုတ်မှာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာကျွန်တော်တို့က opaque only ကိုအရင်ဆုံးရွေးပြီးတော့မှစာရွက်ကိုမာကနန်းနေကြီးပဲအရင်ဆုံးထုတ်လိုက်မှာဖြစ်ပါတယ်စာမျက်နှာ60နဲ့6ရွက်ရှိတယ်ကျွန်တော်တို့ opaque only မာကနန်းနေကြီးပဲရွေးလိုက်တဲ့အတွက်ဒီမှာကျွန်တော်တို့ print preview နေရာလေးမှာတစ်ကနေပြီးတော့33ရွက်ထိရှိတယ်ဆိုပြီးတော့မှကျွန်တော်တို့ပြနေပါတယ်ဒီမှာတခါတည်း okay နှိပ်လိုက်လို့ဆိုရင်တော့ကျွန်တော်တို့ printer ကနေပြီးတော့ဒီစာရွက်လေးတွေစပြီးတော့ထွက်လာပါမယ်ထွက်လာတဲ့စာရွက်တွေကမာကနန်းနေကြီးပဲထွက်လာမှာဖြစ်ပါတယ်အားလုံးထွက်လာပြီဆိုတဲ့အချိန်ကျမှထွက်လာတဲ့စာရွက်လေးတွေကိုစောက်ထိုးလေးပြန်ထည့်ပြီးတော့မှဒီနေရာမှာကျွန်တော်တို့
even page only ကိုပြန်ရွေးပြီးတော့မှကျွန်တော်တို့စာရွက်လေးတွေကိုစောက်ထိုးထည့်ပြန် print ထုတ်ရမှာဖြစ်ပါတယ်ဒါမှကျွန်တော်တို့ကကြောကတ်စာရွက်လေးထွက်လာမှာဖြစ်ပါတယ်ဒီမှာမှကျွန်တော်တို့ကနောက်ထပ်ဒီရဲ့အောက်မှာ page scaling ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒီနေရာမှာလောလောဆယ်ကျွန်တော်တို့ none ဖြစ်နေပါတယ်ဒီနေရာမှာလာကျွန်တော်တို့ကစာရွက်တွေကိုဒီမှာကျွန်တော်တို့ဒီ PDF file နဲ့ကျွန်တော်တို့သိမ်းထားတယ်ဒီရဲ့နေရာလေးမှာ bullet printing ကိုရွေးလိုက်တယ်ဆိုရင်တော့ကျွန်တော်တို့က bullet ဒီအနေထားအရာထုတ်လို့ရတယ်ပေါ့နော် A4 စာရွက်ကိုကျွန်တော်တို့နှစ်ချိုးထုတ်ချင်တာလားဒါမှမဟုတ် A4 စာရွက်တစ်ရွက်တည်းဟိုမှာကျွန်တော်တို့၄ရွက်ကိုတစ်ရွက်တည်းအနေနဲ့ထုတ်ချင်တာလား6ရွက်ကိုတစ်ရွက်တည်းအနေနဲ့ထုတ်ချင်တာလားဒီနေရာလေးတွေမှာကျွန်တော်တို့အားလုံးပြောင်းပေးလို့ရပါတယ်ဒါကြောင့်ကျွန်တော်တို့စာအုပ်တွေထုတ်တဲ့အခါမှာ PDF file အနေနဲ့သိမ်းပြီးတော့မှစာအုပ်ထုတ်တဲ့အခါမှာရန်ကိုအတွက်အဆင်ပြေပါတယ် page scaling ဆိုတဲ့နေရာမှာ bullet printing လေးကိုရွေးပေးထားမယ်ဒါမှမဟုတ်ကျွန်တော်တို့ multiple page ပါရှိဆိုတာလေးရွေးပေးထားမယ် multiple page ပါရှိဆိုတာလေးရွေးပေးထားပြီဆိုရင်အောက်မှာ page ပါရှိဆိုတဲ့နေရာမှာ6ဖြစ်နေတဲ့အတွက်ကျွန်တော်တို့ A4 စာရွက်တစ်ရွက်မှာကျွန်တော်တို့စာအုပ်ထဲကစာမျက်နှာတွေကျွန်တော်တို့6ရွက်ဒီကတခါတည်းဝင်ပေးသွားတယ်ပေါ့နော်ဒီနေရာမှာလာကျွန်တော်တို့က2 page ပါရှိကိုရွေးလိုက်တယ်ဆိုရင်တော့ A4 စာရွက်နှစ်ချိုးလေးကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ဒီနေရာမှာ4ရွက်ရွေးလိုက်တယ်ဆိုရင် A4 စာရွက်တစ်ရွက်မှာ4ပိုင်းလေးကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်ဒါအောင်မှကြောကပ်ပြန်ထည့်ခြင်းနဲ့ဆိုဇောက်ထိုးအနေထားနဲ့ပြန်ထည့်ကျွန်တော်တို့ကြောကပ်ပြန်ပြီးတော့လုပ်ပေးရမှာဖြစ်ပါတယ်အခုလောလောဆယ်တော့ကျွန်တော်တို့က A4 စာရွက်ကိုတစ်မျက်နှာလေးပဲထုတ်မယ်ဟိုဘက်ဒီဘက်ကြောကပ်ထုတ်ချင်တာဖြစ်တဲ့အတွက် page scaling ဆိုတဲ့နေရာမှာကျွန်တော်တို့ဘာမှရွေးစရာမလိုပါဘူးနန်းဆိုပြီးတော့ထားလိုက်မယ်အရေးကြီးတာကဒီနေရာမှာ all လေးရွေးထားမယ်ဒီရဲ့ကျွန်တော်တို့ subset ဆိုတဲ့နေရာမှာတော့ open only ကိုပဲကျွန်တော်တို့ရွေးပြီးတော့မှ okay လေးနှိပ်ပေးရမယ်ဒီမှာတော့ကျွန်တော် okay မနှိပ်တော့ဘူးကျွန်တော် print ထုတ်ထားတာလေးကို video လေးရိုက်ထားတာရှိတယ်ဒါလေးကိုတစ်ချက်ဖွင့်ပြပေးပါမယ်လက်တွေ့ print ထုတ်ထားတာလေးကို video file လေးရိုက်ထားတယ်ပေါ့နော်အဲ့တော့ video ဆိုတဲ့အထဲမှာဒီမှာကျွန်တော်တစ်ချက်ဖွင့်ပြပေးပါမယ်အဲ့တော့ကျွန်တော်တို့အခုဒီမှာ PDF file လေးကို print ထုတ်ဖို့ရာအတွက် file နဲ့နေပြီးတော့ print ဆိုတာလေးဝင်လိုက်တယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ printer setting လေးကြာလာပြီးတော့မှအစောနောက်ကကျွန်တော်ချိန်တဲ့နီလန်လေးတွေအတိုင်း printer လေးတွေကိုသူ့ရဲ့ setting လေးတွေကျွန်တော်တို့ချိန်ပေးရပါမယ်ချိန်ပြီးသွားပြီဆိုတာနဲ့တပြိုင်နက် open only ကိုရွေးထားပါတယ်အားလုံးပြီးသွားပြီဆိုတာနဲ့တပြိုင်နက်ကျွန်တော်တို့ okay နှိပ်လိုက်ပါတယ် printer ကနေပြီးတော့စာရွက်တွေစပြီးတော့မှကျွန်တော်တို့ထုတ်နေပါတယ်ဒါလေးတွေကိုကျွန်တော်တို့ခဏလေးစောင့်ပေးရပါမယ်အခုကျွန်တော်တို့ဒီမှာ printer ကနေပြီးတော့စာရွက်တွေစပြီးတော့မှထွက်နေတာကိုတွေ့ရပါလိမ့်မယ်ကျွန်တော်နည်းနည်းလေးကြော်လိုက်မယ်เนาะဒါလေးတွေကိုဒါကသူ့လိုကျွန်တော်တို့စာရွက်33ရွက်ကျွန်တော်တို့စပြီးတော့မှထွက်နေတာဖြစ်ပါတယ်ကျွန်တော်တို့က printer setting မှာဒီ black and white ကိုမရွေးခဲ့တဲ့အတွက်ကျွန်တော်တို့အကုန်လုံးကဒီမှာ color လေးနဲ့ထွက်လာပါတယ် printer setting မှာ grayscale printing ကိုဒါအမှန်ချစ်လေးချစ်ထားခဲ့တယ်ဆိုရင်တော့ထွက်လာတဲ့စာရွက်တွေကအဖြူအမဲနဲ့ပဲကျွန်တော်တို့ထွက်လာမှာဖြစ်ပါတယ်လောလောဆယ်တော့ကျွန်တော်ကဒီစာအုပ်လေးကို color အရောင်လေးနဲ့ပဲထုတ်ကြည့်ချင်တာဖြစ်တဲ့အတွက်grayscale printing ကိုအမှန်ချစ်မထည့်တော့ဘဲနဲ့ဒီတိုင်းလေးပဲထုတ်လိုက်တယ်ပေါ့နော်ဒါဆိုသူက color လေးနဲ့ထွက်လာပါဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကနောက်ဆုံးပိုင်းအားလုံးထွက်လာတဲ့အချိန်မှာ33ရွက်လုံးပြည့်သွားပြီဆိုတဲ့အနေအထားမှာကျွန်တော်တို့တစ်ချက်ကြည့်ပါမယ်အဲ့တော့အခုဒီမှာသူကနောက်ဆုံးစာရွက်ကနေပြီးတော့စပြီးတော့ထွက်လာတယ်ကျွန်တော်တို့ရှေ့ဆုံးစာရွက်ထိရောက်သွားတယ်ပေါ့နော်အဲ့တော့ printer မှာကြည့်လိုက်လို့ဆိုရင်လည်းဒီမှာ33ရွက်လုံး print ထုတ်လို့ပြီးသွားတာကိုတွေ့ရတယ်ဒါဆိုရင်ကျွန်တော်တို့က print ထုတ်တာမာကနန်းတွေကြီးပဲအားလုံးကိုတော့ကျွန်တော်တို့33ရွက်လုံးရှေ့ဘက်အချမ်းလေးတွေကိုထုတ်ပြီးသွားပြီဒါဆိုရင်ကြောကပ်ပြန်လာမှာဖြစ်တဲ့အတွက်စာရွက်လေးကိုထွက်လာတဲ့စာရွက်တွေကိုအခုလိုမျိုးပြောင်းပြန်လှန်ပြီးတော့မှကျွန်တော်တို့ဇောက်ထိုးလေးပြန်ပြီးတော့ printer မှာထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ရန်ရေးကြည့်ပါတယ်တေချာလေးကြည့်ပေးပါ printer ကဇောက်ထိုးထွက်တဲ့အနေအထားဖြစ်တဲ့အတွက်ထွက်လာတဲ့စာရွက်တွေကိုဟိုဘက်ဒီဘက်ပြောင်းပြန်လှန်လိုက်တယ်ပြီးရင်တော့ကျွန်တော်တို့ printer မှာဇောက်ထိုးအနေအထားနဲ့ပြန်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်တော့ကြောကတ်လိုချင်တာဖြစ်တဲ့အတွက်ပါ။သူကတရွက်မှားသွားပြီဆိုတာနဲ့အားလုံးကိုလွဲသွားမှာဖြစ်တဲ့အတွက်ဒီနေရာလေးတွေမှာကျွန်တော်တို့လွဲလို့မရပါဘူးเนาะ
အဲ့တော့ထွက်လာတဲ့စာရွက်တွေကိုဟိုဘက်ဒီဘက်ကြောကပ်ပြန်ပြီးတော့မှလှန်လိုက်တယ်ပြီးရင်တော့ printer မှာစောက်ထိုးအနေထားနဲ့ပြန်ပြီးတော့ထည့်ပေးရတာဖြစ်ပါတယ်စောက်ထိုးအနေထားထည့်ပြီးသွားပြီဆိုရင်တော့ printer မှာဒီ computer မှာပြန်လာမယ်စာရွက်ထုတ်တဲ့စီမှာ file နဲ့ကနေပြီးတော့ print ဆိုတာနဲ့ကျွန်တော်တို့ print setting တွေကိုပြန်ဝင်ပါမယ် printer ပုံလေးတစ်ချက်နှိပ်လိုက်ပါတယ်ဒီနေရာမှာကျွန်တော်တို့ printer site တွေကျွန်တော်တို့ဘာမှရွေးစရာမလိုတော့ဘူးအစောက OPay only နဲ့ထုတ်လိုက်တယ်ဆိုရင်အခုဒီတစ်ခါကျွန်တော်တို့ကကြောကပ်ပြန်လှန်ပြီးတော့မှ event pay only ကိုကျွန်တော်တို့နှိပ်လိုက်ရုံပဲပေါ့နော်နှိပ်ပြီးသွားရင်တော့ဒါလေးတွေကျွန်တော်တို့တင်ချောင်ပြန်ပြီးတော့စစ်ချင်လဲစစ်လို့ရပါတယ်မစစ်ဘဲနဲ့ event pay only ကိုနှိပ်ပြီးတော့တစ်ခါတည်းထုတ်လိုက်ရလဲရပါတယ်အဲ့တော့ okay နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ printer ကနေပြီးတော့နောက်ထပ်စုံကနန်းတွေကြီးပဲစာမျက်နှာ33ရွက်လုံးကျန်နေတဲ့စာရွက်တွေအားလုံးကို printer ကနေထုတ်ပေးသွားမှာဖြစ်ပါတယ်အဲ့တော့ခဏလေးကျွန်တော်တို့စောင့်ကြည့်လိုက်ပါမယ်ထွက်လာတဲ့စာရွက်ကိုကျွန်တော်တို့တစ်ချက်ကြည့်လိုက်လို့ဆိုရင်ကျွန်တော်တို့ဒီမှာသူကဟိုဘက်ဒီဘက်စာရွက်လေးကိုကြောကတ်ထုတ်ပေးသွားတာကိုတွေ့ရပါလိမ့်မယ်စာမျက်နှာနံပါတ်လေးတွေကျွန်တော်တို့တစ်ချက်ကြည့်ပါမယ်စာမျက်နှာနံပါတ်လေးတွေမှာအစောနာကကျွန်တော်တို့မာဂနန်းနေကြီးပဲထုတ်လိုက်တဲ့အတွက်65ထွက်လာတယ်ပေါ့နော်အဲ့တော့ဒီတစ်ခါကျွန်တော်တို့စုံကနန်းနေကြီးပဲထုတ်လိုက်တဲ့အတွက်60နဲ့4 60နဲ့5ဆိုပြီးတော့ဟိုဘက်ဒီဘက်ကြောကတ်လေးကျွန်တော်တို့ထွက်လာတာကိုတွေ့ရပါလိမ့်မယ်အကယ်၍ထွက်လာတဲ့စာရွက်တွေက1 2 3 4အစင်လိုက်မဖြစ်ဘူးဆိုရင်တော့ကျွန်တော်တို့အနေငယ်ပြန်ပြီးတော့စီပေးရတာမျိုးတွေတော့ရှိတယ်ကျွန်တော်တို့ကဟိုဒီ event pay only အရင်ထုတ်ပြီးတော့ OPay only ကိုကျွန်တော်တို့နောက်မှထုတ်တယ်ဆိုရင်တော့စာရွက်လေးတွေကသူ့လိုလို1 2 3 4အစင်လိုက်ထွက်လာတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ PDF file ကိုကြောကပ် print ထုတ်တဲ့နီလန်လေးတွေကိုကျွန်တော်တို့နားလည်လောက်ပြီလို့ထင်ပါတယ်ကိုရှိမှာ printer ရှိတယ်ကြောကပ် print မထုတ်တဲ့သေးဘူးဆိုရင်တော့ဒီသင်ခန်းစာလေးတိုင်လိုက်ပြီးတော့မှလေ့ကျင့်ရင်းနဲ့ထုတ်ကြည့်လို့ရပါတယ်အကယ်၍ကိုယ်တိုင် print ထုတ်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ကြောကတ်စာရွက်လေးတွေကို print ထုတ်တတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ TONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ